ီတိုးရီးယားအမှုဒီကနေ့73ချိန်မြောက်ရုံးချိန်မှာမူချိုချောင်းကဆီယာမနှင်းနုနဲ့ဆီယာမနှစ်ဦးကိုစစ်ဆေးမှာဖြစ်ပါတယ်။ဆီယာမနှင်းနုဟာဗီတိုးရီးယားစာသင်ခန်းထဲမှာတာဝန်ကျတဲ့ဆီယာမလည်းဖြစ်တယ်လို့သူ့ရဲ့ထွက်ဆိုချက်တွေကိုစောင့်ကြည့်ရမယ်လို့ရှင့်နေတော်ရွနုအောင်ကဆိုထားပါတယ်။မူချိုချောင်းက CCTV အထိုင်ဆက်ထဲမှာရုပ်သံမှတ်တမ်းဖိုင်တွေမတွေ့ရတဲ့အကြောင်းရင်းကိုလည်းပညာရှင်တွေနဲ့စစ်ဆေးနေဆဲဖြစ်ပါတယ်။